ချင်းပြည်နယ်တယံဇာတာနယ်သဘာဝပတ်ဝန်းကျင်ထိန်းသိမ်းဝင်ကြီးဟာဥဒရှိလာဆိုင်ရာဇူလိုင်လ29ရက်နေ့မှာမြကြီးနားအကျဉ်းတော်ကနေလွတ်မြောက်လာခဲ့ပါတယ်။ဝင်ကြီးအောင်ဥဒရှိလာဆိုင်ကိုအနာသိန်းစစ်ကောင်စီကပုံမှန်50ခါခွေအပါအဝင်အဂရိလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှန်တင်တဲ့ထောင်ဒဏ်5နှစ်ချမှတ်ခဲ့တာပါ။2022ခုနှစ်ဒီဇင်ဘာလ9ရက်နေ့ကအမိန့်ချခဲ့တာဖြစ်ပြီးပုံမှန်လျှော့ရက်အထူးလျှော့ရက်တွေနဲ့ရပ်ပြည့်လို့လွတ်လာခဲ့တယ်လို့ဝင်ကြီးဟောင်းကပြောပါတယ်။သူနဲ့အထူးထောင်ချခံနေရတဲ့ကချင်ပြည်နယ်ဝန်ကြီးချုပ်ဟောင်းဒေါက်တာခတ်အောင်လည်းကျမ်းမာစွာရှိနေကြောင်းပြောဆိုပါရယ်စစ်ကောင်စီကအာဏာသိမ်းပြီးတဲ့နောက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကိုယ်စားလှယ်တွေဖြစ်ကြတဲ့ကချင်ပြည်နယ်အစိုးရအဖွဲ့ဝင်ဝန်ကြီးချုပ်နဲ့ဝန်ကြီးတွေကိုဖမ်းဆီးထောင်ချခဲ့ပါရယ်လက်ရှိအချိန်မှာတော့ဝန်ကြီးတချို့ပြန်လည်လွတ်မြောက်လာပြီးကချင်ပြည်နယ်ဝန်ကြီးချုပ်ဒေါက်တာခတ်အောင်ကတော့အကျဉ်းချခံနေရဆဲဖြစ်ပါရယ်ရှင်တနင်္လာရီမြို့နယ်တွေကလေသစ်ကျေးရွာကိုစစ်ကောင်စီတပ်ကတိုက်ပွဲဖြစ်ပွားတာမရှိဘဲနဲ့ဇူလိုင်လ30ရက်နေ့ညနေပိုင်းကလေကြောင်းကနေတဆင့်120မမဘုံဒီအမျိုးအစား73လုံးကျဲချသွားတယ်လို့ဒေသခံတွေနဲ့တော်လှန်ရေးတပ်ဖွဲ့တွေကပြောပါရယ်စစ်ကောင်စီဘက်က MI2 ရဟတ်ယာဉ်တစ်စီးနဲ့ပြန်တန်းလာပြီးအခုလိုဘုံကျဲသွားတာဖြစ်ပြီးတော့ဒေသခံတွေကပြီးခဲ့တဲ့ရက်ပိုင်းကတိုက်ပွဲဖြစ်ပွားခဲ့လို့ဘေးလွတ်ရာကိုရှောင်နေတဲ့အတွက်ထိခိုက်မှုတစုံတရာမရှိခဲ့ဘူးလို့ဒေသခံတယောက်ကပြောပါရယ်လက်ရှိမှာတနင်္လာရီမြို့နယ်မှာလည်းမြေရည်ကြီးနေတဲ့အတွက်ဒေသခံပြည်သူတွေကရေဘေးအန္တရာယ်ကြုံတွေ့နေရတယ်လို့မြေပြင်မှာလည်းတိုက်ပွဲတွေကြောင့်တင်းရှောင်ထွက်ပြေးနေရလို့အခက်ခဲတွေနဲ့ကြုံတွေ့နေရတယ်လို့ဆိုပါရယ်တနင်္လာရီမြို့နယ်ထဲမှာလည်းစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်တွေအနီးကပ်တိုက်ပွဲဖြစ်ပွားနေတယ်လို့တော်လင်းရဲဘော်တို့ကပြောပါရယ်ပြီးခဲ့တဲ့ဇူလိုင်လ19ရက်နေ့ကနေစတင်ပြီးအင်အား200ကျော်ရှိတဲ့စစ်ကောင်စီတပ်ဟာကျွန်းစုမြို့နယ်ဂျိုးတောင်ရွာဘက်ကနေလေမြေချင်းထိဆက်နေတဲ့တနင်္သာရီမြို့နယ်လေသိရွာဘက်ကိုစစ်ကြောင်းနှစ်ကြောင်းခွဲပြီးထွက်လာချိန်တော်လန်ရေးတပ်ဖွဲ့တွေနဲ့တိုက်ပွဲဖြစ်ပွားခဲ့တာဖြစ်ပါတယ်။အခုဆိုရင်တော့ဆယ်ရဲကျော်ကြာတဲ့အထိထိတွေ့တိုက်ပွဲတွေပြင်းထန်နေဆဲဖြစ်ပါရဲ့ရှင်။ရန်ကုန်မြို့က73စီအယောင်းဆိုင်တချို့မှာဇူလိုင်လ29ရက်နေ့ကနေစပြီးဓာတ်စီ92-95အမျိုးအစားတွေပြက်လက်နေတာကြောင့်မော်တော်ယာဉ်တွေတန်းစီစောင့်ဆိုင်ဝယ်ယူနေရတယ်လို့မော်တော်ယာဉ်ပိုင်ရှင်တွေနဲ့အငှားရေမောင်းတွေကပြောကြပါရယ်။ဇူလိုင်လ30ရက်နေ့မှာ73စီတင်သွင်းတူလောင်ဖြန့်ဖြူးခြင်းလုပ်ငန်းကြီးကြပ်ရေးကော်မတီကသတ်မှတ်တဲ့ရည်ညွန်းလက်လီဈေးနှုန်းကတော့92တလီတာကို2630ကျပ် 95 တလီတာကို2950ကျပ်ပရီမီယံဒီဇယ်တလီတာကို2980ကျပ်ရိုးရိုးဒီဇယ်တလီတာကို2365ကျပ်ဖြစ်ပါတယ်။ပြည်တွင်းမှာကြက်ငွေတန်ဖိုးထိုးစင်းပြီးနိုင်ငံခြားငွေဈေးနှုန်းဇက်တိုက်မြင့်တက်နေပေမဲ့73စီတလီတာသတ်မှတ်ဈေးတွေကပြီးခဲ့တဲ့သတင်းပတ်ထက်55ကျပ်ဝန်းကျင်ကျဆင်းလာတာကိုတွေ့ရပါတယ်။ဆိုင်တွေကဒေါ်လာဈေးတက်ပြီးစီဈေးကျနေတာကြောင့်မယောင်းကျင်လို့တချို့ဆိုင်တွေပိတ်ထားတယ်လို့အငှားရေမောင်လောက်ကင်သူတို့ကပြောပါတယ်။စစ်ကောင်စီကစီတင်သင်းသူတွေကိုဒေါ်လာတွေထုတ်ရောင်းပေးပြီးစီဈေးကိုလည်းစင်ကာပူ MOPS ဈေးနှုန်းပေါ်မှာအခြေခံပြီးဘိုဘန်ရဲ့ဒေါ်လာဈေးနဲ့တွက်ချက်သတ်မှတ်ထားပါတယ်။ဒါပေမဲ့စီတင်သင်းသူတွေကတော့အဲ့ဒီဒေါ်လာဈေးနှုန်းကဗမာမဝယ်မရတဲ့ဈေးနှုန်းဖြစ်နေတာကြောင့်စီဈေးပြင်ဆင်သတ်မှတ်စီခြင်းတယ်လို့သိရပါတယ်ရှင်။တလားကြော်ကြပိတ်နေတဲ့ကလေးဝမဟာမြိုင်ကားလန်းပြန်ပွင့်သွားပေမဲ့စကိုင်းတိုင်းကလေးမျိုးမှာ73စီဈေးနှုန်းနေမကြသေးဘူးလို့ကလေးမျိုးခန်ကြီးကပြောပါရယ်ဇူလိုင်လ31ရက်နေ့မနက်ပိုင်းဆက်သွယ်ချက်အရကလေးမျိုး73စီဆိုင်နေအလုံးဖွင့်ထားပေမဲ့73စီတွေဟာ92တလီတာကို9000ဝန်းကျင် 95 တလီတာကို9200ဝန်းကျင်နဲ့ဒီဇယ်တလီတာကို9500ကျပ်ဝန်းကျင်တည်ရှိနေပါရယ်ဓာတ်စီဈေးနှုန်းနေမြင့်တက်နေတာဟာကလေးဝမဟာမြိုင်လမ်းမိုးများပြီးလမ်းခီးကျန့်ကြာကကားတွေအဝင်နှင်းနေတာကြောင့်လို့ဓာတ်စီဆိုင်အယောင်းဝန်တဲ့အုပ်ကပြောပါရယ်ဓာတ်စီဈေးနှုန်းနေမြင့်တက်နေတာကြောင့်ကုန်ကြစရိတ်ပိုများလာလို့တွားရည်လာရေးပိုင်းမှာအခက်အခဲတွေရှိရဲလို့ကလေးမျိုးခန်တွေကပြောပါရယ်ကလေးဝမဟာမြိုင်ကားလမ်းဟာတလားကြော်ကြပိတ်ပြီးတဲ့နောက်ဇူလိုင်လ18ရက်နေ့မှာဒေသခံကာကွယ်ရေးတပ်ဖက်ကလမ်းကိုပြန်ဖွင့်ပေးခဲ့တာပါကလေးမျိုးကနေမြမပြီးအောက်ပိုင်းဘက်ကိုတွားတဲ့ကလေးကံကောလမ်းကလေးဝမဟာမြိုင်လမ်းကလေးဝမင်းကင်းလန်းကလေးဟာခါလန်းဆိုရဲအဓိကလမ်းမကြီး၄ခုရှိပါတယ်။ကလေးကံကောလန်းကလမ်းကောင်းပေမဲ့လမ်းကျောပိတ်နေတာ၃နှစ်ကျော်ကြာမြင့်ပြီဖြစ်ပါတယ်။ဒါကြောင့်ကလေးဝမဟာမြိုင်လမ်းကိုပဲအဓိကဦးစားပေးအသုံးပြုနေရတာပါရှင်။စစ်ကောင်စီကိုတိုက်ထုတ်နေတဲ့မြောက်ပိုင်းညီနောင်မဟာမိတ်သုံးဘွဲ့ရဲ့အမည်ဒစိတ်တုံးတွေကိုအသုံးပြုပြီးမြန်မာနိုင်ငံအတွင်းကခွဲထွက်မယ်နိုင်ငံအသစ်ထူထောင်မယ်ဆိုတဲ့တရုတ်ဘာသာစကားနဲ့ကြေညာချက်အတုတွေကိုဖြန့်ဝေနေသူတွေကိုထိရောက်စာအရေးယူသွားမယ်လို့ညီနောင်မဟာမိတ်သုံးဘွဲ့ကဇူလိုင်လ28ရက်နေ့ရက်စွဲနဲ့ထုတ်ပြန်ပါတယ်။လူပုဂ္ဂိုလ်တို့ကညီနောင်မဟာမိတ်သုံးဘွဲ့ရဲ့အဖွဲ့အစည်းအမည်ဒစိတ်တုံးတွေကိုအသုံးပြုပြီးညံ့ဖြစ်တဲ့တရုတ်ဘာသာအရေးသားတိကျမှန်ကန်မှုမရှိတဲ့ရေးပုံရင်းနှီးတွေနဲ့ Photoshop တွေကိုအသုံးပြုပြီးအင်တာနက်ပေါ်မှာထုတ်ပြန်ချက်စေဆောင်တဲ့မနေ့ကိုသတင်းချက်လက်အတုတွေနဲ့ထုတ်ပြန်တိုက်ခိုက်နေရလို့ဆိုပါရယ်
လရှိစစ်ကောင်စီဘက်ကရခိုင်နဲ့ရှမ်းမြောက်ဘက်မှာစီရေးရှုံးနေနေတဲ့အတွက်ညီနောင်သုံးဘက်ကိုနိုင်ငံတကာမှာနာမည်ဖြတ်ဖို့စူးစမ်းနေတာဖြစ်နိုင်တယ်လို့တရုတ်အစိုးရရဲ့ထောက်ပံ့မှုကိုရပ်တန့်စေဖို့ကြိုးပမ်းလာလေဖြစ်နိုင်တယ်လို့နိုင်ငံရေးလေလာသုံးသပ်သူတဦးကပြောပါရယ်။လရှိမှာညီနောင်မဟာမိတ်သုံးဘက်ဖြစ်တဲ့ကိုကန်တက် MNDAကလာရှိုးအခြေဆိုင်အရှိမြောက်တိုင်းစစ်ဌာနချုပ်ကိုတင်ပိုက်ထားပြီးလက်ကျန်တရင်တွေကိုတိုက်ခိုက်နေတယ်လို့တအန်တက်DNA လေးကလည်းရှမ်းမြောက်နဲ့မန္တလေးတိုင်းအစက်ကနယ်မြေတွေမှာတိုက်ခိုက်သိမ်းပိုက်နေက အာရခတတော်ကတော့ရခိုင်ပြည်နယ်အတွင်းကတန်တွဲအန်မောင်တော်မြို့နယ်တွေကိုမြို့သိမ်းတိုက်ပွဲတွေတိုက်ခိုက်နေကြတာဖြစ်ပါရဲ့ရှင်။ ပဲခူးတိုင်းမှာအခုလနောက်ဆုံးဘက်တွင်မိုးအစမပြတ်ရွာသွန်းပြီးမြေရင်မြင့်တက်လာတဲ့အတွက်အခြေခံပညာစာသင်ကျောင်းပေါင်း400ကျော်ကိုယာယီပိတ်ထားတယ်လို့ပဲခူးတိုင်းပညာရေးမှူးရုံးကနေသိရပါတယ်။ပဲခူးတိုင်းထဲမှာဇွန်လ29ရက်နေ့ညပိုင်းကနေစပြီးမိုးအစမပြတ်ရွာသွန်းကမြစ်တီချောင်းနေရေကြီးရေရှမ်းလာကြောင့်လူနေအိမ်နဲ့စာသင်ကျောင်းနေတဲ့အထိရေဝင်ရောက်မှုတွေရှိတဲ့အတွက်ဇွန်လ26ရက်နေ့မိုးလွယ
ကျောင်းပေါင်း၄၀၀ကျော်ကိုပိတ်ထားပြီးလာဝဲဆောင်မွေးပွဲစစ်ဆေးဖို့ကျန်တဲ့ကျောင်းတချို့ကိုလည်းထေဆုမဲ့ရက်ကိုရွှေ့ပြောင်းထားတာရှိတယ်လို့တိုင်းပညာရေးမှူးချုပ်နဲ့နီဆက်သူကTVB ကိုပြောပါရယ်။လက်ရှိအချိန်ထိပဲကိုရွှေကျင်းညောင်လေးပင်ကျောက်တကကျောက်ကြီးမိုးညိုမင်းလာလက်ပဒန်အုပ်ဖို့တာယာဝတီစတဲ့မြို့နယ်တွေမှာရည်ကြီးရေရှမ်းမှုတွေဖြစ်ပွားနေတဲ့အတွက်ယာယီရေဘေးကစေးစခန်
ဒီကနေ့ဆိုင်ပြထားတဲ့ကုန်းကျစ်အေကာတောင်းတဲ့ချီပြီးပျက်စီးဆုံးရှုံးမှုတွေဖြစ်ပေါ်နေတယ်လို့ဒေသခံကုန်းဆိုင်ပြရဲ့လုပ်ငန်းရှင်တွေဆီကနေသိရပါဗျာ။ ARI တိုင်းမှာဇွန်လ26ရက်နေ့လောက်ကနေစတင်ဖြစ်ပေါ်ခဲ့တဲ့ရေကြီးရေရှမ်းမှုတွေကြောင့်ဇွန်လ26ရက်နေ့အထိဒေသခံတွေစိုက်ပျိုးထားတဲ့ကုန်းကျစ်အေကာ1900ကျော်ရင်းနှီးမြှုပ်ပျက်စီးနေတယ်လို့ဆိုပါရယ်။ကုန်းကျစ်တော်တော်များများရင်းနှီးမြှုပ်ကုန်ပြီးတယောက်ကိုအနည်းဆုံး3ဧကာလောက်ရင်းနှီးမြှုပ်ပျက်စီးကုန်တယ်လို့ဟင်္ဒရာမြို့နယ်ကကုန်းဆိုင်တောင်သူတယောက်ကပြောပါရယ်။ ARI တိုင်းမှာကုန်းကျစ်နေပျက်စီးမှုတန်းကြောင့်ကုန်းရက်တပိတ်တာကိုငွေကျပ်1800တီးဈေးပေါက်နေပေမဲ့ကုန်းဆိုင်ပြိုလောက်ကင်သူတွေအတွက်ကတော့အကျိုးမဖြစ်ဘူးလို့ဆိုပါရယ်။ ထိုင်းမြောက်ပိုင်းချင်းမိုင်ခရိုင်ချင်းတောင်မြို့နယ်ကထိုင်းရဲတပ်ဖွဲ့ဝင်နှုတ်ကိုပြစ်ခတ်ပြီးထွက်ပြေးလွတ်မြောက်နေတဲ့မူရစ်ကုံတဲ့လာအုအမျိုးသားတအုပ်ကိုဖမ်းဆီးရမိဖို့သတင်းပေးနိုင်ပါကစွန့်ငွေ5000ချင်းမြင့်မယ်လို့ထိုင်းရဲတပ်ဖွဲ့ကကြေညာထားပါတယ်။လာအုအမျိုးသားအသက်30ခုနှစ်အရွယ်နိုင်ကြိုင်ဂျာကာဟာတောင်ပေါ်တိုင်းရင်းသားမှတ်ပုံတင်ကိုင်းဆောင်သူဖြစ်ပါတယ်။
ပြည်သူ့ရဲ့အမြင့်ရဲတဖွဲ့ကရဲတကြက်ကြီးတူတည်ဆုံးပြီးရဲတကြက်တူထံရရှိခဲ့ပါတယ်။သူ့ကိုဖမ်းဆီးရမည်ဖို့ရဲတဖွဲ့ဝင်အင်အား200နဲ့နေမီတဲမှာလိုက်လံရှာဖွေခဲ့ပေမဲ့ဖမ်းလို့မမိတာကြောင့်တရင်ပင်းရဲ့ဘဏ္ဍသိန်းစုချမယ်လို့ရဲတဖွဲ့ကကြေညာထားပါတယ်။ဒါပေမဲ့ရပောင်း20နီးပါးကြာမြင့်တဲ့အထိဖမ်းမမိသေးတာကြောင့်သူ့ဝေဘဏ္ဍသိန်းကနေ ၅သိန်းအထိတိုးမြင့်ပေးမယ်လို့ထုတ်ပြန်လာတာပါ။သူဟာမြန်မာနိုင်ငံရှမ်းပြည်ဘက်မှာခိုးလုံနေရလို့သတင်းရတာကြောင့်တဖက်နိုင်ငံကတာဝန်ရှိသူတွေအနေနဲ့ တရားခံဖမ်းမိရေးပူးပေါင်းဆောင်ရွက်ပေးဖို့အကူအညီတောင်းထားတယ်လို့ခရိုင်ရဲတပ်ဖွဲ့တာဝန်ရှိသူကပြောသွားပါတယ်ရှင်။အေရီတိုင်းဖြာပုံကျင်းတောင်မှာဖမ်းဆီးအကျဉ်းချခံထားရတဲ့နိုင်ငံရေးအကျဉ်းသားသုံးယောက်ကိုစစ်ကောင်စီလက်အောက်ခံဖြာပုံခရိုင်တရားရုံးကနှစ်ရှည်ထောင်ဒဏ်နေချမှတ်လိုက်တယ်လို့တရားရုံးနဲ့ထောင်ဒဏ်ချမှတ်ခံရသူတွေနဲ့နီးစပ်တဲ့သူတွေကနေသိရပါတယ်။ဖြာပုံမျိ
ဒီနေ့ကတော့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 
ုံခရိုင်တရားရုံးကပုံမှန်50နှစ်ကာကြီးနဲ့ထောင်ဒဏ်3နှစ်စီချမှတ်ထားပါတယ်ရှင်အာဏာသိမ်းစစ်ကောင်စားကဒီကနေ့ဇွန်လ31ရက်နေ့မှာနိုင်ငံတော်ကာကွယ်ရေးနဲ့လုံခြုံရေးကောင်စီအစည်းအဝေးခေါ်ပြီးနောက်ထပ်အရေးပေါ်ကာလ6လတက်တန်းတိုးလိုက်ပါတယ်
Yai Tamra, Umisui, Leshi Jamai, Chini, Yat Sequin Unilo, Yai Tamra Niayo, Kawai Uzijo Niawa, Utare, Sikonsaha, Yuka Bene, Nangandawan, Tinye Mulu, and Yes, Red Jang Yajane, now the Dan Chola do like Daba. Anna Timigria, Natown Shet Chicken, Ubrepa. Oma Lia and Sangago, Tombi, Pesibo, Chicken, Ubrine, and Yisobi, the Dan Togera, Chow Chang Shibabi. Diganep you loaded Nangano Gagwayne, Longjoy Gansi, Siwe Maro, Yai Tamarane, Gagway, Uzijo Nia, Utare, Bojo Muji Mia Lango, a Yawanemaduyawe, Siwe Sone that Duyabe met. Yai Tamara Tango, my time be Usang, you looked up your body. Nangano Longjoyne, Gagway Gansi, Siwego, Idulota Okata, Uti Kumye, Dudia Bojo Muji Sowing, Gagway, Winji, Bojoji, Tiausen, Dire Winji, Dubojoji, Yapi. Neze ya wenji, dubo joji, tuntun naune, dubo joji, anlindrine, dubo joji, ye win urugaro, a two pejarare, edere, pit de yaka javarishin. Yamandu dolengo, nilam yuzone, now she handani, dio suyako, gangwe shuncha sanapia wet cook, jolana donze niga, American Biranzu, New York Muma, Yama, nangye, tetralo shadriga, pilo kejavari. New York New York Kuladamaka Sanya, Dio Amiran Kozle Yong Shima, Yamanangay, Tajalo Shadriga, Postari Gainsway, Jujo Danine Hijibi Sanapia Gejarapipari Yama Sitako, Taupan Binia Yaba, Bidu Dolan Ye, Beboizama, Jipia Quimshi, Ayayaha, Bidu Dora, Dine Pia Melo, Debe Yare Sarigo, Inglay Dio Nabada, Yidabi, Sanat Topo Gejarapipari Dabi, Dio Mission Yonet Guat, the Sanya, Tanarisi, Apuin Bezari, Pipu Gejarelu, New York Bill Myama Community, NYCBC Gatopian Tawarishin. Ogo Dine Yang Living Kayai Dema, she a Momu Nema, Yebe, Yebo Guni Tapan Muri, Bilo Meswe, Nemi Nitaya, Sikonsi, Gadega, Ogo Dine Windijo Lama Bama, Guni Quip Bede, look Gaze the Mariga Biovare. Momu Nema, Modetans or Yadongera down, a cool bed drama, down jar chow in it, sit down me ye, the larai jump, Yakwa Likune, Jayuang, Haza Koneajo, Jenim Yobi, Lure down a chipio, ye waiting in our. Ye waiting in it, Jayuang, Yakwa diga, Biduriga, a kuni down a jump, Bride up Puerega, Toya Kuniama, Sikonsi, Gadiga, Nemi in it high up, Bogoda, and Winjijo Lama Bama, Wingwin Bime, look your red dread, Yan Legayari, look bride up point to Gab your worry. Bogodang when you joke Lemma Yabo dread, Mondi da Ocho in Mugani to say. Bogodang when you joke tea, a sensing dinare dread, Salia laujare lusuare. Tajang a yebo, yebe then bidurigo, a guni baby sewing, Yemijigan, Napalakrega, Jotem Biro, Satema Pieto Melo, bright at the mat Uga Pio like parishion. Mandalay dying single munega, Yadaya Jiyama, Sikonsi Tatari ne, Busotiri, a tiny chat does swinir, Sikonsi does can go. Taikai thing by Nangere Lu, Bidu Sikan, Dolan Yeta Pue, People Servant Revolution, PS Aga, Solana Tongze Yeni Madrin Topia Mare. Solana Nasali and Nigani, thing by Nangera Pippi, Eri Sakango, Taikai thing by Nabudre, Nai and Nanga da Jamienge Bare. The candy that were Dima, Sikonsi, Tatane, Busodi, Mia, Pia, Tisongega, Siton Bang, Aze, Lau, Pemitabi, Lena K. Nicole, Tinsen, and Gerelo, PS, I, down weekend, Uga, Divigo, Piaware. Erilo, Pansi, Yamire, Siton, Benico, Tomben, Ubrine, and Yi, Tain, Tain, South Shout Tabi, Second thing, Taiwagani, the Saint, Lenin, the Saint, Nibane, K. Nico, Tinsen, and Gaga, Pidugaway, the Pagaro, Yebon, Ujason Gelo, Sovare. Eri Sakama Shia, Sikonsi, Tatari Nep, Yuso Tiriga, Eari, Mikambiga, Jiwariko, Winyapi, Jisire, Luyura, Bidurigo, Pansi, Kosambi, Yenset, the Piadari, Maja Kana Pulo Lishi, Lutiavare. Singum Yunerega, Sikonsi Deskan, Alone, Singum Yoko, Jolina, Sakoni Anima, Bidugaway, Damaro, Mandaline, the Bounsuriga, a beat the Daikite thing by Yashi Tavarishin. Chemine down my Benlam Yunene, Nandia de Darima, Momiani Edre, down the Risa Biotare, Alurigo, Chamatan, de Be Duniare, Lodida Canisiani diaware. Jolina now song Bama, Mosa Mabia Yare Dre, Aluceni, Yemil Dabi, Alupo Dama Sure Dre, Chamatan made Dulayare Lusubare. Benlam, Nandia de Darima, Alugo diga Sajabi, Moya Dine, Nuyadima, Yedun Sabujare, Lutiaware. Nedine Lulu, Alupoda, Aluze Mijashiari, John Duniabi. Poyoma, Aluzia, the Baitago, Haram Jedi Zishi, Lupiobeme, Ne ain't he poisarigaro, the Baitago, Natanga, Jalape, Bewedore, Lutiavare, Tualalo, a semibiadre, Shamabe, Yangiare, Lu, Alusai Buduriga, Piovare,
Pen long ne nong dia di darima, alum yeni, alum maki, baby long alu sobi, alum yusa, tom yusa yuga. Didakani, a diga wingwe hale, alu sai bumu bomu dini, lutia varishin.